ဒီနေ့ကမြန်မာပြည်အမရိတန်ဒေသကြီးပသိမ်မြို့ကရေစင်းထဆောင်ပေးမှာတဘာဝဘေးအန္တရာယ်တွေနဲ့မတော်တဆဖြစ်မှုတွေအတွက်ကယ်ဆယ်ရေးလုပ်ငန်းတွေကိုလုံဆောင်ပေးမယ်။အမဂျင်စီအော်ပရေရှင်းစင်တာဖွင့်လှစ်ပေးသွားဖို့ရှိနေတာပါ။အဲ့ဒီစင်တာမှာအရေးပေါ်ကယ်ဆယ်ရေးရေရင်နှစ်စင်းနဲ့အရေးပေါ်ပြုစုမှုတွေကိုလုံဆောင်နိုင်တဲ့အခန်းတွေထားရှိပေးသွားမှာဖြစ်ပြီးရေရင်မတော်တ
စီ operation set တော့เนาะဒါဟို agent ဆောက်ဖို့ကျွန်တော်စီစဉ်နေပါတယ်ဒီကလည်းရွေးချယ်ပြီးမြေကမ်းပေါင်းတော့ကျွန်တော်ရှင်ဘောရောပြရည်စဲလဆောင်နေကပ်ရည်နေရပြီးရွေးချယ်တာအဲအမြန်ဆုံးဆောက်ပါပါမိုးရင်းကာလမှာအန္တရာယ်ကင်းစေဖို့အတွက်လည်းသက်ဆိုင်ရာစီကံထိန်းသိမ်းရေးအဖွဲ့တွေကရှောင်းတခင်စစ်ဆင်မှုတွေပြုလုပ်နေပြီးရရင်တွေအနေနဲ့သတ်မှတ်ထားတဲ့မီးထုံးဖို့ကိုလည်းစီကံထုတ်ပြန်ထားပါတယ်။တွဲသင်္ဘောတွေကိုလည်းသတ်မှတ်ထားတဲ့အချိန်တွင်းမှသာခုံမောင်းဖို့နဲ့ခရီးသည်ရရင်တွေမှာဝန်ပိုတင်ဆောင်တာနဲ့အသက်ကယ်ပစ္စည်းတွေမပြေစုံရင်ထိတိရရောက်ရေးယူသွားမယ်လို့ပြောပါတယ်။တွဲသင်္ဘောတွေဒီကတွဲသင်္ဘောတွေကျွန်တော်တို့မြို့ကြီးတွေကိုဝယ်တဲ့အခါဥပမာပသိမ်မြို့သူ limit လောက်ထားတဲ့နေရာရှိပါတယ်။အပါ limit ပေါ့နော်အဲ limit လောက်တဲ့နေရာတွေကိုကျော်ပြီးသွားလို့မရဘူးအဲ့ဒါကလည်းကန့်သက်ချက်ရှိပါတယ်ညာ6နာရီမတိုင်ခင်တာစီကံဝင်ရမှာဖြစ်တယ်ဆိုတော့စီကံချက်တွေဒါလောက်ထားပါတယ်မြန်မာနိုင်ငံတော်မှာတဘာဝဘေးအန္တရာယ်တွေနဲ့မတော်တဆဖြစ်ရတွေမှာကယ်ဆယ်ရေးလုပ်ငန်းတွေကိုလှည့်မြန်လွယ်ကူစေဖို့အတွက်အရေးပေါ်ကယ်ဆယ်ရေးဆန္ဒတွေကိုစောက်လုပ်သွားမှာဖြစ်ပြီးအယာရီတိုင်းဒေသကြီးပသိမ်မြို့မှာတော့လာမယ့်3လအတွင်းမှာအပီးတိဆောက်သွားမှာပဲဖြစ်ပါတယ်ရှင်